ဒီဘက်တော့ကကြတော့21ရက်အတွင်းအမှုဝနေပြီးတော့လွတ်မြောက်နိုင်တဲ့ရတရားလေးကိုအကုန်လုံးသိအောင်လို့စုလက်ကလာပြောပြရပါမင်္ဂလာပါဆုလက်တို့ပြန်တွေ့ကြပြီเนาะဆုလက်တငယ်ချင်းရဲ့အကိုပတ်စံလင်ခံရတဲ့အမှုနဲ့ဖြစ်နေတာအဲ့ဒါလိုက်လုပ်ပြီးနေနေဆုလက်တို့မတွေ့ဖြစ်တာတော့မှတစ်ပတ်လောက်ရှိပြီเนาะတငယ်ချင်းရဲ့မိသားစုတစ်ခုလုံးရောရှေ့နေတယ်ရောရှုပ်နေတာပဲအမှုတစ်ခုဖြစ်လို့ရှိရင်လေအရန်အလုံများအတိလားသူ့ကိုပြောတာပေါ့เนาะနင်ရတရားလေးပါလေလောက်ကြည့်ပါလားငါဆိုင်မင်းသိခါရဲ့ရတရားလေးငါသိရနင်ရုံရုံကြည်ကြည်နဲ့လောက်ထူးခြားလိုက်မယ်ဆိုပြီးတော့ပြောလိုက်တာအဲ့ဒါသူကလောက်ကြည့်လိုက်တော့တကယ်အဆင်ပြေသွားတယ်ဆိုင်မင်းသိခါရဲ့ရတရားကိုဆရာကြီးရဲ့ညီရင်းဖြစ်တဲ့ဆရာဝင်းစော်တက်တော်စီမှာတော့ရောက်တီဗီကိုမေးမြန်းပြီးတော့မှဒါကိုတင်ဆက်လိုက်တာပေါ့เนาะငါတော့အဖြစ်အမှားအချုပ်အချင်းကြနေတဲ့အဲ့လူတွေအတွက်ကိုကိုစားလာမိတဲ့မိဘတွေဇနီးတွေအမျိုးမျိုးပေါ့เนาะမိတ်ဆွေတွေတငယ်ချင်းတွေအဲ့ရှားရှားတွေပေးနေတာတော့တော်တော်လေးကိုနားရဝနေပြီးတော့မူးချုပ်တွေအချင်းချက်တွေအချက်တဲတွေကလွတ်လာတာတွေရှိတယ်တော်တော်များများကိုအဲ့မှာအောင်းမြင်တာကိုတွေ့တယ်အမှုချုပ်ထောင်ကားဖြစ်နေတဲ့တနင်းငွေတွေဒါတမီတွေလှူရမယ့်ဟာတော့ဒန်းကြီး25ညွန့်လှူရမယ့်နေ့တနင်္ဂနွေတွေလှူရမယ့်အချိန်ကနာနဲ့9နာရီ45မိနစ်လုတ်ပေးရမယ့်ပုံကွာတောက်ကြလုတ်ပေးရမှာလဲအိမ်ရဖျားစင်မှာပါပဲခုနဇရာခွက်အတိုင်းညွန်ကြရတဲ့အတိုင်းပြောရတဲ့အတိုင်းပါပဲလုတ်ပေးရမှာပါနှစ်ဆက်တည့်ရထားမှာနှစ်ဆက်တည့်ရအတွင်းမှာတော့ထီထူးကြတယ်မထူးကြရင်နောက်နှစ်ဆက်တည့်ရပန်းအစ်စ်တင်နေလို့ဒီကြားထဲမှာလဲစရာလည်းမလိုထီစရာလည်းမလိုနှစ်ခါလောက်ဆိုရင်တော့တော်တော်ထူးကြပါတယ်နောက်ထပ်အရေးကြီးတာတစ်ခုကကြတော့ရင်ဆိုင်နေတဲ့အမှုကကိုယ့်ဘက်ကနေပြီးတော့မှန်ကန်နေတဲ့အမှုဖြစ်ရမယ်နော်